အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုပါရစေ။ဒါထူးထူးခြားခြားဒီမှာကျွန်တော်တို့မှတ်မိကြီးတယ်။ဒါမနက်အစောကြီးပေါ့လေ။ဒါအခုနေ့လေဆက်နာတယ်ပေါ့လေ Temperature 20ပဲရှိတယ်။ကာတာမှာစောင့်ရသည်မိုးရွာတယ်ဆိုတော့လုံးဝမရှိဘူးဗျာ။ဒီနေ့ထူးခြားမိုးရွာတာလို့အနောက်မှာကာတာမှာမိုးရွာတာတိုက်တိုက်ဆန်ဆန်ပဲဘရာဇီးရှုံးသွားလို့လား။အာဂျီနာတက်သွားလို့လား။ဒါမှမဟုတ်ရှင်ပဲရာသီဥတုဖောက်လို့လား။ဒီနေ့အေးတယ်ဗျာ။တော်တော်အေးတယ်။temperature 20ပေါ့လေ20ပဲရှိတယ်ဒါပေမဲ့ကျွန်တော်တို့ဒီအင်္ဂလန်မှာဆိုရင်အနှုတ်နဲ့အနှုတ်သုံးနေဖြစ်နေပြီဒါပေမဲ့ဒါဒီမှာတော့ဇာတိတို့ကတော့ရှယ်ပဲဒါကျွန်တော်တို့ကတော့ဒါဟိုအေးတဲ့နိုင်ငံလာတဲ့ကောင်တွေဆိုတော့တိတ်ပြီးတော့မသိတာဘူးတခြားလူတွေဆိုတော့အေးတယ်ဗျာသူတို့ပြောတာတော့အေးတယ် temperature ကဒီမှာ20 21ပဲရှိတယ်ဒါပေမဲ့ထူးခြားတာကအခုကျွန်တော်တို့တောက်လျှောက်စားတယ်ကျွန်တော်ဒီကိုရောက်တဲ့ November 20ရက်နေ့ကနေအခုလက်ရှိအချိန်အထိကိုတလကျော်တလလောက်ရှိပြီပေါ့အဲ့ဒါတလနီးပါရှိတော့ပေါ့ဗောမိုးလုံးဝမရွာဘူးအရင်နဲ့လည်းမိုးမရွာဘူးဘယ်တော့မှလည်းမိုးမရွာလို့လည်းဒီကြည့်လိုက်တိုက်တွေအကုန်လုံးအပေါက်ကြီးတွေနဲ့တိုက်တွေအကုန်လုံးကြည့်လိုက်အပေါ်မှာကျွန်တော်တို့အမိုးမရှိဘူးအပေါက်ကြီးတွေပဲကျွန်တော်တို့အမိုးတွေအမိုးမရှိဘူးအပေါက်ကြီးဒါပေမဲ့ထူးထူးဆန်းဆန်းမင်းညာမိုးတွေရွာတာဒီမှာလေကျွန်တော်တို့ကရေဖြန်းထားတယ်ထင်တယ်ရေဖြန်းထားတယ်ထင်တယ်ရေမဖြန်းတော့ဒါမနေညာကဒါဘွယ်လုံးပွဲပြီးမှာဘရာဇီးပြိသက်တွေတော်တော်စိတ်မကောင်းစရာပေါ့လေဒါရှေ့မှာဆိုကျွန်တော်ရှေ့မှာဘရာဇီးတွေရှိတယ်သူလည်းပြန်သွားပြီဒီနေ့ပြန်มาပေါ့လေဒါမပြန်တော့သေးဘူးပြသူတို့ကသူတို့လက်မှတ်တွေကနောက်ထိပေါ့ဆိုသူတို့အသင်းကအပေါ်ထိတက်မယ်လို့ထင်တာဟုတ်ဒါကတော့ရှေ့ကမက္ဆီကိုပြိသက်တွေပေါ့လေသူတို့ပြန်ပြီအခုဒါပြောချင်တာမိုးရွာတာတော့ဒီမှာရာသီဥတော်တော်လေးကောင်းတယ်ဒီမှာလေတောင်တောင်ဒီမှာမိုးရွာလေးရွာတာမရှိဘူးဟိုကားပေါ်မှာဆိုမိုးဆက်လေးတွေနဲ့တက်ကတာရာသီဥတွေပါဟိုမိုးတွေပါထရွာလို့ဒါမနေ့ကတော့ဗျာမနေ့ကတော့တကယ် epic quarter final ပဲကြီးခဲ့ဘူးသမီး quarter final အများကြီးရှိပါလေဒါလိုမျိုး epic ဖြစ်တာလည်းရှိတယ်ဒါပေမဲ့နှစ်ပွဲဆက်တိုက် penalty အဆုံးဖြတ်ရောက်သွားတာတခါမှမရှိဘူးဥမာနောက်တစ်ခုကအချိန်မို့7မိနစ်ပေးတဲ့အချိန်မှာမိနစ်7မိနစ်ပေးတဲ့အချိန်မှာနောက်ဆုံးမိနစ် penalty ကို Chiki Go နဲ့သွင်းသွားတယ်ဆိုတာလေ Netherlands ဘက်ကကြည့်ရင်လည်းအရန် risk များတယ်အဲ့ဒါကိုရအောင် Chiki Go ရအောင်သွင်းသွားတာပြီးတော့Leo Messi ဒါ Luis Van Gaal ရှေ့မှာတွားပြီးတော့ဒါအောင်ပွဲခံသွားတာနောက် Netherlands ကစားသမားတွေနဲ့ဒါအကွဲရူအပောင်ဝင်တော်တော်များများနဲ့ရန်ပြေးကြတာပွဲအတွက်မှာလည်းအခြေအနေတွေများကြတာမိနစ်က game ကတော့ ugly game ပဲဂျာပိသက်တွေတော့ဒါတကယ်ကိုကျေနပ်စရာပွဲပေါ်လေဒါ neutral ပြိတ္တတွေတော့ brazil shot ဖြစ်သွားတယ် brazil shot ဖြစ်သွားတယ်ဒါတကယ်ဆိုရင် brazil အသင်းကဒီဆင့်ကို brazil နဲ့ argentina တက်အောင်ပါလေဒါ brazil ထွက်သွားတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့ဘောလုံးပြိတ္တတွေဂျာပြိတ္တတွေတော့စိတ်ပြတ်သွားတာပေါ့လေဒါဘာနဲ့သွားတူလဲဆို cristiano ronaldo နဲ့ leo messi တို့ real madrid barcelona မှာ el clasico တက်ဖို့အတွက်အချိန်ချင်း champion league မှာတိတ်တိတ်လွဲနေတဲ့ပုံစံနဲ့သွားတူတယ်သွားတူတယ်Brazil ထွက်သွားတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုတော့ဘောလုံးပွဲရောင်းတဲ့မောင်ခိုသမားတွေလက်မှတ်သမားတွေအားလုံးစိတ်မကောင်းဖြစ်သွား။ဘာလို့ဆိုတော့ Argentina Brazil ရဲ့ပွဲကမူလကဒီပေါင်2000လောက်ရောင်းတာ2000လောက်ဗျာပေါင်2000ကိုအဲ့ဒီထဲမှာမှအခွန်ပေါင်ဆို1100 1200လောက်ရှိမယ်။ဆိုဒေါ်လာနဲ့ဆိုဒေါ်လာ2000ကျော် 2500 လောက်ရှိမယ်။အဲ့ဒါအခုလက်မှတ်1000ကျော်ပဲရှိတော့1200လောက်ပဲရှိတော့တယ်။1100နဲ့အလုံးစုံ1500ပေါ့လေဒေါ်လာနဲ့တွေ့ဆို1800လောက်ပဲရှိမယ်ဆို800 1000လောက်ပြုတ်ကြပါလား။နေဘရာဇီးရှုံးသွားတဲ့အတွက်ကြောင့်ဘရာဇီးအာဂျင်တီးနာဆီမီဖိုင်နယ်ဆိုလူတော်တော်များများအတွက်လက်မှတ်ဝယ်ထားတဲ့သူတွေအတွက်ရွှေပဲအထူးသဖြင့်ပြန်ရောင်းစားခြင်းတဲ့သူတွေပေါ့လေကျွန်တော်တို့ကတော့သွားကြည့်ရလူတွေဆိုတော့ပြဿနာမရှိဘူးဈေးကြီးကြီးဈေးပေါ်ကိုယ်လက်မှတ်ကတန်ဖိုးရန်ကြီးသွားလဲသွားကြည့်တယ်တန်ဖိုးမရှိလဲသွားကြည့်ဒါပေမဲ့ထူးခြားတာကကတ်တာမှာမနေ့ဒီမနေ့အစောကြီးမိုးရွာထားတယ်အခု temperature ဟာ20နဲ့21ပဲရှိတယ်ဒါပေမဲ့တိုက်တိုက်ဆန်ဆန်ပဲကျွန်တော်နေတဲ့လန်ဒန်က -2 ဖြစ်တယ် -2 ဆိုတော့လန်ဒန်ကတော်တော်အေးတယ်ဒါတော့ဒါဒီမနေ့က epic quarter final ပွဲစဉ်နှစ်ပွဲအပြီးဒါရောက်တဲ့အရာရာနဲ့ဒါမနေ့ဖြစ်နေတဲ့အကြောင်းအရာလေးပေါ့လေပြီးတော့ဒီကနေ့မှာပေါ်တူဂီနဲ့မော်ရိုကိုရဲ့ပွဲရှိတယ်ဒီပွဲလည်းဈေးအကြီးဆုံးပွဲမှာပါတယ်မော်ရိုကိုပြည်သက်တည်းရဲ့အားပေးမှုကြောင့်နောက်ဆုံးပွဲကတော့ဒါဟိုဘက်ကနာမည်ကြီးအင်္ဂလန်နဲ့ဒါတစ်ဖက်ကပြင်သစ်လက်ရှိချန်ပီယံတွေပွဲပါတကယ်ကြတော့တကယ်ပွဲကြီးပွဲကောင်းနေရှိမှာပေါ့လေဆိုတော့ကာတာနိုင်ငံဒိုဟာမြို့ရဲ့ဒါကျွန်တော်မြင်တဲ့ပထမဆုံးမိုးပေါ့လေသူတို့ကစောင်းပါမိုးမရွာလို့အိမ်နေတော့မှသူတို့ကဟိုကလောက်ထားတာဒီမှာကြည့်မိုးမရွာလို့အိမ်နေတော့မှဒီလိုသူတို့အဆောက်အဦတွေအကုန်လုံးအပွင့်နေကြီးပဲဒီရောက်တဲ့အရာရာပေါ့လေဒါ quarter final ပွဲစဉ်နောက်ထပ်နှစ်ပွဲရှိပါတယ်
ဆက်ပြီးစောင့်ကြပါမှာတကယ်ကိုစိတ်ဝင်စားစရာပွဲကောင်းတယ်ဗောလေ epic ပွဲနှစ်ပွဲတော့မနေ့ကပြီးသွားပါပြီအားလုံးကျေးဇူးတင်ပါတယ်